စကိုင်းနိုင်ဒေသကြီးကံလူခိုင်ကျွန်းလာမြို့နယ်မှာမိုးအစေးထုတ်ပြောင်းပန်းနိုင်ထွန်းလုံးရရှိစေရေးကွင်းပြုတ်ပြပွဲကိုယနေ့နေ့9နှစ်နာရီခွဲကအင်းကောင်းကြီးရွာကွင်းအမှတ်2964တောင်သူဦးမောင်လင်းရဲ့ပြောင်းဆိုင်ခင်း9ဧကမှာကျင်းပပါတယ်ပြုတ်ပြပွဲမှာကျွန်းလာမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးမျိုးတင့်ထူးကအရေးကြီးသည့်20မျိုးပန်းနိုင်ထွန်းလုံးရရှိစေရေးအတွက်မျိုးမြေရေနီလန်းလေးတွေဖြင့်စိုက်ပျိုးထုတ်လုပ်ကြရန်လိုကြောင်းအမှားတကားပြောကြားပါတယ်အဲ့ဒီနော်မြို့နယ်စိုက်ပျိုးရေးဦးစီးမှုဒေါ်မြင့်မြင့်ကြီးကအစ်စ်ထုတ်ပြောင်းပန်းနိုင်ထွန်းလုံးရရှိစေရေးအတွက်တဘာဝမြေဩဇာဓာတ်မြေဩဇာအချိန်ကဲ့အချိုးကျထဲသွင်းသုံးဆွဲရန်လိုကြောင်း EN Superbook ကရှိပြုလုံသည့်အစဉ်စစ်နှင့်ဖောင်းငမြောင်တောင်ပရိုမုန်းထွက်ထောင်ခြင်းအချိုးကျေးဇူးများကိုရှင်းလင်းပြောကြားကအသိပညာပေးလက်ကမ်းစာဆောင်များဖြန့်ဝေပေးခဲ့ပါသည်ကျွန်းလာမြို့နယ်မှာယခုနှစ်မိုးတီနံစိုက်ပျိုးရာသီ၌အစေးထုတ်ပြောင်း 14,953 ဧကစိုက်ပျိုးရန်ရထားပြီးလက်ရှိချိန်အထိ 14,995 ဧက 100.15 ရာခိုင်နှုန်းစိုက်ပျိုးပြီးဖြစ်ကြောင်းမြို့နယ်စိုက်ပျိုးရေးဦးစီးဌာနမှသိရပါတယ်။ဒီနေ့ကတော့ကျွန်းလာမြို့နယ်စိုက်ပျိုးဦးစီးဌာနနဲ့တောင်သူများပူးပေါင်းဆောင်ရွက်ပြီးတော့မိုးစစ်ထုတ်ပြောင်းပန်းတိုင်းထွန်းထွန်းရရှိရတဲ့တဘာမျိုးစာထက်သွင်းရင်မော်ကင်တောက်ကျင်းတဲ့ရမုန်ထွက်ထောင်ချောင်းများတက်ဆင်ခြင်းများကိုကွန်ဒီပြတာချင်းဖြစ်ပါတယ်။မိုးအစ်စ်ထုတ်ပြောင်းပန်းတိုင်းထွန်းထွန်းရရှိစေအတွက်ဆိုရင်ရေပြုပြန်တဲ့ထွေရင်းနဲ့ထွေရင်းညက်ရရှိအောင်ဆောင်ရွက်ရပါမယ်။သင့်နှုန်းဝတီကအကီလိုနှုန်းနဲ့အပင်ဥရေ2000မှ2500တိရရှိအောင်တန်းကြား2ပေပဲပင်ကြားကုလမနှုန်းထားရှိဆိုင်ပြရပါမယ်။အပင်ပြည့်စုံချောင်းမှာလည်းသဘာမျိုးသာများထက်သွင်းပြီးမြေပြုခြင်းမှာလည်းဂီယာအိဝဲဒီစူပါတဲအိပိုတဲအိဝဲထက်သွင်းပြုပြရပါမယ်ပင်ပေါ့ဆုံမီဆလေးရဲ့သားတွင်ပြင်းတပင်ခြံမီသားခွဲပေးရပါမယ်20သားတွင်ယူရီးယားအိတ်ဝဲတဲ့လေးပုံအိတ်ရဲ့လေးပုံတစ်ပုံထပ်သွင်းပြီးတော့ဂျာတွန်တိုက်ဘောင်တင်ပေးရပါမယ်35ရဲ့40ရဲ့သားမှာဘောင်တင်ပြီးသည့်အထိပေါင်းမြဲကင်းရှင်အောင်ပေါင်းမြဲပေးရပါမယ်အပင်ပြည့်စုံသောချောင်းမှာတွင်ပုံမကြောက်မှုကိုလည်းအစမပြေကွန်စင်စစ်စစ်ဆောင်ရပါမယ်။ပုံမကြအတွင်းဖုံးကမြောင်တော်ဟာပြောင်းစစ်စစ်လို့ပြောင်းမှာအဓိကထားကြောက်နေပါလေ။အဲဒီတော့ကျွန်တော်တို့ဖိုဆက်ဆောင်ထောင်ကြောင်းဖရီမုန်းထွက်တွေကိုတက်စင်မီရောစောင့်ကြည့်စစ်ဆေးရပါမယ်။ဘက်စုံပုံမကဝဲစစ်နှစ်ကိုလည်းပုံဆွဲရပါမယ်။ရောရိတ်သိမ်းချိန်မှာလည်းပြောင်းမှုဘက်အဝါရောင်တန်းပြီးတော့ညောင်လက်တန်းနဲ့ချီပြီးတော့မင်းရောင်တစ်ချီအချိန်ပြောင်းရက်တွေကစစ်ဆေးရငကိုတဲ့ကံတော့၆တိကျိမှာရည်သိမ်းရပါမယ်။အလိုများအနေဖြင့်ဒီစက်ကူနီးစနစ်လေ့ကျင့်ကောင်းများကိုလိုက်နာကျင့်သုံးဆောင်ရွက်မယ်ဆိုရင်တော့ပန်းနိုင်ထွန်းတော့ရရှိမှာဖြစ်ပါတယ်။ဘာလို့မကြည့်သေးတင်ပါလဲ။